ဆောင်ရေးခက်ခဲကြောင်ရှမ်းပြည်ထွက်ငရုတ်ချောင်းများဈေးကျလာနိုင်ဦးဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ခင်ဗျာ။တဲယူပို့ဆောင်ရေးခက်ခဲတွေကြောင်ရှမ်းပြည်နယ်ကထွက်ရှိတဲ့ငရုတ်ချောင်းဈေးကွက်မှာဈေးကျလာမယ့်အနေအထားရှိတယ်လို့ကုန်သည်တွေထံကသိရပါဗျ။လာမယ့်ဆယ်လပိုင်းမှာရှမ်းပြည်နယ်ဘက်မှငရုတ်ပေါ်ချိန်ဖြစ်တာကြောင့်ဈေးကွက်အတွင်းငရုတ်သီးအဝင်များချိန်ဖြစ်ပေမဲ့နည်းမြေမအေးချမ်းမှုနဲ့တွာလာရခက်ခဲတွေကြောင်ဈေးကျလာမယ့်အနေအထားရှိတယ်လို့ဆိုပါဗျ။လက်ရှိမှာလည်းငရုတ်ချောက်ကုံတိုးလောင်ထားသူတွေအနေနဲ့လည်းဈေးကျနိုင်မဲ့အလားအလာရှိတာကြောင့်ငရုတ်ချောက်ကုံများထုတ်ရောင်းချမှုများရှိနေတယ်လို့ရှမ်းပြည်နယ်အောင်ဘက်ရှိကုန်တယ်တူကအခုလိုပြောပါတယ်။ငရုတ်ချောက်ကဘာလို့ကျမှာလဲဆိုတော့ကျွန်တော်တို့ရဲ့ဒီနိုင်ငံရေးအခြေအနေလမ်းကြောင်းတွေကတိတ်သွားလို့လာလို့မကောင်းလမ်းကြောင်းမငြိမ်မသက်ဖြစ်ကားသွားလို့မရဘူးကားသွားလို့မရရင်တင်လို့မရဘူးဆိုတော့အဲ့ဒါလေးကဟိုအတွဲလိုက်လာတာဝမ်းဆက်လာတယ်ဆိုတော့ငရုတ်ချောက်ကအဲ့ဒီအချိန်မှာပေါ်တာ10လပိုင်း17လပိုင်းမှာပေါ်တော့ညာလေအဲတဲယူပို့ဆောင်ရေးကဏ္ဍကြောင့်အဆင်မပြေနိုင်ဘူးအဲ့ဒါကြောင့်မို့ငရုတ်ချောက်ကကျွန်တော်တို့ရှမ်းပြည်မှာတိချာပေါက်ဈေးကျတယ်ကျွန်တော်ဒီမှာကြာပေမဲ့တော့တချို့ဒေသမှာဈေးထိုးတက်မယ်လက်တလောဈေးကွက်မှာရှမ်းသွယ်ချောက်တပိတ်သား9000ကျပ်ရှမ်းပွားချောက်တပိတ်သား8000ကျပ်နဲ့ကလောက်အော်တီချောက်တပိတ်သား4500မှာ4800ကျပ်ဈေးရှိတယ်လို့ဆိုပါတယ်လာမယ့်ဆယ်လပိုင်းနောက်ပိုင်းတဲယူပို့ဆောင်ရေးအခက်အခဲတွေကြောင့်ရှမ်းပြည်ထွက်ငရုတ်ချောက်များဈေးကျလာပြီးအခြားဒေသထွက်ငရုတ်ချောက်များဈေးမြင့်မဲ့အနေအထားရှိတယ်လို့ကုန်တယ်တွေကသုံးသပ်ပြောကြားပါတယ်ခင်ဗျာ။